also klim mane ake budu buda tu ko ne na de ne meta so swa tu la current entertainment tv youtube channel ta ta kle thar blog da thar kha da le da ta kle khai ne na ye ko so tho pu tha pa phane de ta sa la mu ma sa ni yai na ta khu thu ko khu bu tha bu lo wa le na le ki do ki si lui na oi the ta la pe la da debate apu kwi de blo ta o da se ko pa thi ba de le da ta o ta pu thwa da akli kli myo myo pa ko so ra pa phane de ta hu da sa la wa da a myo myo la ပတိပါဝဲလာတာသော့ထော့ဆဲထော့ဝဲလာတက်ကလူဘလူကောဝဒတက်ဆော့တနေလာအဟောက်စ်ဝဲတာဒီဘေ့လာမေ ABC နဲ့တက်စီရလာအိုဟူတာဒေါ်အာချော့သနီထရမ့်အာနေဒီအဲချော့သနီအဲကမလာဟဲရစ်ဒေါ်တက်စီဝဲတာလာအရစ်နာလောက်ခမြနဲ့တက်ဖလန်ပါတက်ကတော့ပါလောက်အိုဟူတခေါ်ပါခွတဲ့နဲ့တဟူတော့တလာလာတက်ကလူဘလူကောစကအိုရာဝဲမဆတ်တနကောခကလေဒီလေဒီလေခနဲ့ပတဲတပါပါဝိတဲ့တော့လေပွားခီးကဒီဘိတ်လော်တာကမလာဟဲရစ်ဒါဒိုနယ်ထရမ့်အဲတက်ကတော့ကလတီခီးခါနေနော်အဝဲတဲ့ closing statement တကတာတကတာနဲ့ ABC တော်တော်ဝဒနေနော်ပွားကွာဝဒအဲဒိုနယ်ထရမ့်အ closing statement အားနဲ့ဒီကမလာဟဲရစ်အစတဖအစနော်လေအကြလေသစ္စာလူစအဝဲတကအ closing statement နဲ့ကမလာဟဲရစ် closing statement နဲ့တက်ကွာကိုဒါဖဲလူကကွဲခခထရမ့်အတနဲ့တက်ကွာလေအကကွေးတစ်ဟိဘလက်နော်အာချာဝတ်ဘလူးဆာခုဒါနဲ့နမေကွာလပွာတဲလက်တက်ခလခနဲ့ခေါပလူတက်ဆတ်နေတဲ့ဖိုင်အိုခုအာဝလကမလာဟရစ်ခုနဲ့စီဝလကမလာဟရစ်နဲ့အတက်ကြီးအနေတီတီပဒီဒီနိဘာဆာဖူးတဲ့ကမလာတဲ့အတပတာတချော်တလဲဝဲလက်တော့တာနော်တမီပါနေလားပကပုထရနီလောကမသူခုကဒုနာဆလခတ်ကတတော့ပလက်တ subscribe ရချင်တဲ့ပါမဘလဆဲဒလဆလဆစခမ်နေကိနာထရမ်ကတူကလတီတေဝဲနာဘခါဒကမလာဟဲရစ်နေတေဝဲလကမာဂီထတာဒီကမာဂီထတာဒီနေကမန္တလတိကောကဒီဘာသာသနာကိအပူကွိလအာယီတဲလီသနီဘဘလလအပတိတာဂျူဘိုင်းနာဘမနုခိုတခွတတရအော်တော်လပွေတာဓမ္မဝဲတာပါလဲသနိဘလဘလဝိနေမੁੰဒါဝလကဘာမာဂေရာကတ်ဆတ်တီပဟနလတ်ဖိုကက်ဆာဘတ်တပါဘမနုခိုတမာဂေထဘာလဲဒါတလဘမာဝဲအဂါဂါတပါအိုဒါဒုဘမနုခိုတမာဂေထဘာလဲခဲအီမကမာဝဲဒီအီကမာဂေထဒီနေနေအာခမညာနေတဲဝဲဘာဆာတမိကမာဝဲပါနေလားအဝဲအကလုစစ်စတေမဲဝင်နေတာလိုက်ခနာတာအာချလဝလိုက်လေဩလတကကိုဲခခဒါတကွာဝဒါဩလအကကွေတချီဘလက်နာနာထုတ်တော်တော့ကမ်မဟရစ်အကလုစစ်စတေမန့်တဲ့တဲ့ပါကွာတာထီတာတော့နော်ခိုးတဲ့နဲ့အဝဲနဲ့တအဆလာနော်နမစီလာအခမညာနဲ့ပတ်ဂိုင်နေရတာဘာမလို့ခိုးပါကွာအကလုစစ်စတေမန့်လဲအွန်လိုင်းအားနေဒီအဝဲတကလည်းလဲတာပထော့အော်လဲတာလော့တော့ခေါ်နော်လဲပလက်ဖောင်းတလို့ခေါ်နေနော်ခိုးတဲ့နဲ့တော့ဝဲဒီမှုဆန်ညိုင်းနေတာဟူထော့ဆာလာကတော့နော်ဝစ်ဆိုဘလိုဝါနော်ဝစ်ဆိုဘလိုဝင်းလဲတာသော့ထသေးတော့တာလဲတက်စီဝဲတာဒီဘေ့တ်တဘလဝဲနေတက်ဆော့တနေလာအာဟီမူဒါဝဒဒီဘေ့တ် ABC ဝဲနေတက်စီဝဲလာအဝဲသိကတောခတာလဲအာကမလာဟဲရစ်အဝေါ်နော်ဘတ်တန်နာစီဝဲလာကမလာဟဲရစ်အနတ်ကူလို့နေအနတ်ဒီဝဲနေအော်ဒါအီယဖုန်းနော်ခမညာနေအာနာဟူခုစုတာကဘတ်တဲဒီလဲတာကေကဘတ်ဖော်လဲတက်ပါစီကအတဆွေတလည်းတအိုလ်အလော်ခီအိုဝဲဒေါက်တာကာလဝပွားဟီမူဒါခီကနော်ပကရရမူခီရနဲ့တဆွေတလည်းအာမညောနေတာသီကွာညောနေတလားခမာရဟက်စအောကချက်တနီတိဝဒါထရမ်နာဟိဒါတို့ဒီတော့နကတော့ဝဒါအာကောမြောင်းနဲ့တဖုဒါလီတခခနော်အချပကပုတ်ခခပွားနော့ဖူလဝဲဒီတော့ကတာထော်တာတော်တီရနဲ့အာတဆီရလအပုံစံလဲတာဒီနေ့တဆီဝဒလာအဟိလာဆူပါဝဒကမလာဟစ်တတိကွာတဲ့ဖလကတိကွာတာကောဝဒလာတကတိကတောတာပရက်တစ်အတဆီကွာဘာသာနောက်ကောနဲ့တသုဒအတဆီကွာတဲ့ဖိုင်ဒေါလေတဆီတိဝလာတအော်လာပါလာတဖက်ချက်ဝဒတကပါကဖက်ချက်ဝဒဒိုနိုထရမ်လာဟိုတနေ့လဲဒီဘဲအဘူးနဲ့တဖက်ချက်ဝဒဘွားခိရနဲ့ဖက်ချက်ဝဒဒိုနိုထရမ်လာတဘလူးဘလော့နော်မင်းမြဝရတဲ့ရကမဒေါ်ဒူဒေါ်ထွေးပါသနာကေတတ်ဖက်ချက်ပါတပလာလွလွလလာအခုတည်းနဲ့တဆွေရလက်တက်ကလိုဘိုလိုကွဝဒာ ABC တက်ဆော့တနေဝဲဤတော့ကဟီထော့ဖော့ထော့ဝဲအရင်းနေလားအဝဲခါဒီကလေတာအပတော်သူဖက်လက်တော့တနောက်ကအိုဒီလေဟောနေတာအခုကွာလာတကုနော်ပ
ပမေတီတော့သာသောပထရလေတော့သာဝဲစကဘကဆောနေသူစကနေပစားတော့တော့ပွေးတဲ့နာနမေကွက်ကြီးဂျူပိုင်းဓမ္မနေတာအတာအိုသာမတကြီးထဲနေဒီကမလာရရှာမန်လာပကတဲ့ဒီမှာလေတာရတာကလေးလချော်လာဝါရူပတတိကအိုဝဒနေတာကသေးစကလာနော်အခုတန်နဲ့ကမလာရစ်မင်းနေတာခါဆုမညာလွနေကောင်းနေပချုကမဆန်ကွာကမလာတယ်လေအဝဒီပတီတာနော်ဂျူပိုင်းနဲ့နော်ကမလာရစ်နော်ပတ်ဖုတဲ့စာဘာဟဲ့နူလာဒိဖာဒေါ်ဒူဒေါ်တာပတ်ဒီဖိုင်နူလာဘာနေနော်ပဒုတတုစမဆလေဆူဝတိကဒါဒူဒေါ်တာနော်တာဆူကလေးနော်လေတာတာအော်တာအော်တာချုနော်ဒါတာကဒီဖာပတ်ဒီဖိုင်တီလာဖုတဲ့စာကိဘာနေလက်ခိနေနော်နေဘက်ကတဖိတမလာတိပုကပုဒီဖာမုံစာဒညာအိမာဒီဖာနေကဲရကေဝတိတဖိတမဒါဒူဒေါ်တာနော်တတကြီးတော့ဝါဒစ်ဖန်နင်းလာလဲအမေရိကတိဘကဘဒေါ်ဒူဒါထတဟဆူလာဟူဝဒါဒီတလကတိမူဝါဒစ်ဖလကဆဲတလလာတလအမေရိကကောနဲဟာဟူဟာကောဝဲပတောင်းမိုးကေနာတလတာဒူးလေပွာကလကညောဖိုဒစ်ဖာကလာလောအိုလအမေရိကကောဘူပတိပွဲမဲလာပဟနူလာတော့ပွာဖောချူပွာကြော်ဒါဖိုပမစီမဝါဒါဖိုပွာခုနိုတကြီးတော့ဝါလက်တိဖာပွာအပသောကလီလက်အမျိုးမျိုးလာတာဝတာနာလက်တာပွာချူပမှုပမတိဖာပခပကောလောကလာနာဟိုဒါနေပကတိဘဝမှုမချညာလာမရဂတိကိုကောက်ဖို့ကလနေတော့ဒီလောက်ပေါ်ညောက်တနေတော့တမ္မူတဘောဒါလာတာနော်ပွာဟာကောလေတမ္မူတဘောခုပတာပိတမတော့လဘကေရာဟ ோம் လက်စ်ပဒီပဖို့နော်တာဖောချူဖောချောပခုသူအမေအဝေတာချုံမောအမေတာချူချောအာနဲ့အပတိညာပါနဲ့အဝေနဲ့ပွာဖောတာဘမှုပမဟာမူဟာမပခုဘာဘာတသိဖာနဲ့အိုးဝဲနော်တကဒီဘနဲ့တာတူထတော့လာတာခါဝတာသိဖာနဲ့ဥမ္ဆာညိုင်းနဲ့တော့ဘွဲတဲ့ချုမကဲမယ်လေတကောခါလကမရကပုန်ပတိပါလာမှာတော့ဂျူဘိုင်းနဲ့ကမလာဟရစ်ပေါ်ဒါနေတော့ပတ်တောတောအသည်ဖာအလူပွေတာအော့မှာထောဝဒါစာဖာစာနကောအတပစ္စတာပစ္စတာဟိဘခေါပုန်မုံချာညာထွတ်တော်တာထရမ့်ပရာဆိုခါသိလပါနော်လေထရမ့်ပရာဆိုခါနဲ့ကွာဒိုတခါထဘွေဟိတိတို့သိုးအော့တကယ်လန်တစီလူဒေါ်လာပဲနဲ့ကမလာဟရစ်ပေါ်ဒါနေတကယ်လန်တိလေရေးစီပဲနော်ချော်ဒီပတ်တိလေအပူကခခြေတကဖဲဆဘလူပါအဝဲတိပေါ်တာပေါ်တယ်ခီစီခီစီတယ်နော်တာဂါတိဖာနော်ကောမီတယ်ကာဆိုလငလတမှာကောမူနီတယ်နဘနောကာကာဆိုကိုထော့အစာပါစာထော့မဆိုဒေါ်လာဘလက်နဲ့အဝဲတိဆိုတယ်လူဒေါ်လာရဲ့ဒေါ်လာဟီလေခေါ်လေထော့အစာပါစာဟီပွေခေါ်ပွေတော့ဝတဲ့ထော့မဆိုဟီပွေခေါ်ပွေဖဲတကလောတကလောဘက်နဲ့ခဲကဲလေခီကလောတကလောနဲ့ဒေါင်းပေးမဲ့နော်ကော်လာတဲ့နဲ့ဟီမောင်ကေရှင်ရဲ့ထွက်မဆူကနမေဟိဘဖဲတလနီပခဘခဲကေလခိမသမနာတာထုနာလေကောမီကစီဒေဘလနဲ့ခမညနေဟိခေါ်တလို့ဒီဖို့တလို့တလေဒီဘကဘာကပနဲ့ထောဝဲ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 ပနဲ့ပွာလဲမတေတဟိကခခုတကမာရနေဟိဘခဘောလေထွက်မဆူကအော်လော်အော်လဘဆက်ခိုင်တလဲလပါဘာဘာမတာမခိကဖဲကနာမင်းမေဘာဘာမတာမလဲအချူတော့အနာထောက်ပေါ့ရည်ရဟိခေါ်မီလဟိကလမီလခေါ်တကလအိုလလကီမမဒီလေဖမဒီလေနော်ဘာချပလကတဲ့ဂျနေအော်ပထလေတီလေနော်ခုတန်နေတပွဲသေးချူမညာလူနိခမရစ်မီပေါ်တာဟာတဲ့ကလေတီတာဒီလေခနင်တာအဝနဲ့ကွာလေအဲတကလဘပွာလာနော်အဝတဲ့ပေါ်တာအချူရှောက်တော့ရုရှားယူကရိန်းဒူလာတာနော်အစ္စရေးပါလက်စတန်ဒူလာတာနော်ဒါဟခုကလခိတတပိသူပသူဘဝါတရီဒီနော်ခုတန်နေတပွဲသေးတာလအသပိသဘူရတာလားထိပူကောက်ဘူးဟာတင်းနေဒီတော့တက်ကေနေပကနေကောဟာနေဘီဘဒီဘပလေးတဲ့ဘာနာအဝဲဒီဒီဖုန်တာထူလကြဝဲအပူလဲထူလကြဝဲကလို့ကြည်နော်ဟိုတာနေအဝဲဒီမာတာလက်တမနေလေအကောရပတဲဘပါနော်အမေရိကတိကောဝဲနေမတိကောတပိလာဟာကောတာဖလခီကွာဝဒအခော့ခါနော်အဲဘီဒီနေတိုင်းဒေါ်လာဝစီလပွေလပေါ်လားတလကောအမေရိကဟိုတာနေအဲတာမာဒတော့ကမရကမှုချာညာတဲ့ပတိပလဒီလဖုဒီလဖုဒီလဖုဟာတဲ့နဲ့အဲတကမာဒတိခရှင်ညာနဲ့ပကခကွာကြီးတော့ပတဲတပလတိလရှေစစ်ကောပါနော်ဟိုတဲ့နဲ့ကခုလအပဒဝီရတကြီးပါဟာတူအဝနဲ့ပတဲရပါလားအဝဲကပတိတဝဲကမတိတပထုသွားသေးလားနော်ဟိုတဲ့နဲ့တာလေးဆောနေတဲ့ခရှင်ညာအိုဒီအမဟိုတဲ့နဲ့ခကွာလာပါနော်ပလက်တဲ့ဘလစရာချင်းနဲ့တပါမဘလစရာလဲဆက်လို့ subscribe နေကြနော်သူရဲ့ခုတဲ့ဒီဘုကကိုနားတဲ့မနက်ကေပူလူပြောက်ဆိုခလင်းနေမိသားဆက်စွာတလိကီတော့ဘလောက်နော်တပ်ဘူကတဲ့ဘိုင်ဘိုင်